ရှိရှင်းဆောင် channel လေးကနေကြိုဆိုပါရစေဒီနေ့မှာတော့ကျွန်မက PowerPoint မှာ screen recording လုပ်တဲ့ပုံစံလေးကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီ screen recording မှာနော်လုပ်တဲ့ပုံစံလေးကဘယ်အချိန်တွေမှာသုံးလဲဆိုရင်တော့ကျွန်တော်တို့ PowerPoint နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သင်ကြားရေးမှာဖြစ်ဖြစ် presentation တွေတခုခုကြိုပြီးတော့ record လုပ်ထားရမယ်ဆိုတဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့ကကိုယ့်ရဲ့အတန်မှာတပါးရဲပေါ့နော်record လုပ်ပြီးတော့မှကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့ဟုတ်ပြီဒါဆိုရင်ဒီ PowerPoint မှာ screen recording လုပ်တဲ့ feature လေးကိုကျွန်တော်တို့ PowerPoint ရဲ့ version 2016ပေါ့နော် Microsoft version 2016မှာကျွန်တော်အသုံးပြုလို့ရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီလိုမျိုး recording လုပ်ဖို့အတွက်ကျွန်တော်တို့အရင်ဆုံးအနေနဲ့ဘယ်ကနေစပြီးတော့တွားရမလဲဆိုရင်တော့အပေါ်မှာရှိနေတဲ့ tab bar ထဲမှာ insert ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ် insert ထဲကိုဝင်ပြီးသွားရင်သူ့ရဲ့ဒီဘက်မှာညာဘက်မှာရှိနေတဲ့ media group ထဲမှာကျွန်တော်တို့ကဒီမှာ video audio နဲ့ screen recording ဆိုတဲ့ feature သုံးခုရှိပါတယ်အဲ့ဒီမှာကျွန်တော်ကဒီ screen recording ဆိုတာလေးကိုနှိပ်မယ်အဲ့တော့တခုရှိတာက screen recording ကိုကျွန်တော်တို့ကနှိပ်မယ်ဆိုရင်ကျွန်တော်ကဒီ PowerPoint ကနေအပြင်ကိုပြန်ပြီးတော့ထွက်သွားပါလိမ့်မယ်အဲ့ခါကျရင်ကျွန်တော်က PowerPoint ကို recording လုပ်ချင်တယ်ဆိုရင် PowerPoint ကိုဒီအောက်ကဘာလေးမှာဖွင့်ထားရဲဆိုရင်သူ့ကိုပြန်ဝင်လာလိုက်ပါဒါမှမဟုတ်ဘဲနဲ့တခြားအရာကိုrecord လုပ်ချင်တဲ့တခြားအရာကိုကျွန်တော်ပြန်ပြီးတော့ဝင်လာလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ screen recording ကိုနှိပ်လိုက်အဲဆိုရင်ကျွန်တော်ကဒီမှာကဘာကြီးဖြစ်နေလဲဆိုတော့ကျွန်တော်အောက်မှာ Chrome တစ်ခုဖွင့်ထားပြီးသားဆိုတဲ့အတွက်ဒီယာကြီးပေါ်နေရပါတော့ဒီ Google ဒီ Chrome နဲ့ Google ပေါ်နေပါဒါဆိုရင်ကျွန်တော်က PowerPoint recording လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီအောက်ကဘာမှရှိနေ PowerPoint ကိုပြန်ပြီးတော့မှတွားလိုက်ပါ test bar ကနေ PowerPoint ကိုပြန်ခေါ်ပြီးသွားရင်ကျွန်တော်တို့ဒီအပေါ်မှာ recording မလုပ်ခင်ကျွန်တော်တို့သိထားရမယ့်အချက်လေးရှိပါတယ်။ဒါတော့ဒီမှာဆိုရင်ကျွန်တော်တို့ record select area audio record pointer ဆိုပြီးတော့ဒါလေးတွေတွေ့ရမယ်ပေါ့နော်။အဲ့တော့ကျွန်တော်တို့အတန်မှာတပါးလေးပေါ့နော် PowerPoint မှာကျွန်တော်တို့ presentation လုပ်နေတဲ့screen recording လုပ်ချင်တယ်ဆိုရင်တော့အတန်မှာလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီ audio ဆိုတာလေးကိုမဖြစ်မနေနှိပ်ထားဖို့လိုပါတယ်။ audio ကိုပိတ်ထားခဲ့ရဆိုရင်ကျွန်တော်တို့ကဒါအတန်ကို record မလုပ်ဘူးပေါ့နော်။တကယ်လို့ကိုကတချို့နေရာမှာအတန်မပါခြင်းတချို့နေရာမှာပါခြင်းနေပေါ့နော်။အဲ့လိုမျိုးအတန်အဖွင့်ပိတ်လေးလုပ်ချင်တယ်ဆိုရင်လည်းကျွန်တော်ကဘယ်လိုလုပ်လို့ရလဲဆိုရင်တော့သူ့ကိုကျွန်တော်ဒီမှာထောက်ထားလိုက်မယ်ဆိုရင်ဒီမှာဆိုရင် window logo key ကwindow key နဲ့ shift ရဲ့ U နဲ့ကျွန်တော်ကဒါကို record လုပ်လို့ရတယ်။ဒါကလို့ပြန်ပြီးတော့ဖွင့်ခြင်းလည်းအဲ့လိုပါပဲ။ဒါဆိုရင်ဖွင့်လိုက်လည်းရတယ် window key အဖွင့်အပိတ်ပေါ့နော်။ဒီ audio အဖွင့်အပိတ်ကိုကျွန်တော်ကဒီ window ရဲ့ shift ရဲ့ U နဲ့သုံးလို့ရတယ်ပေါ့နော်။ဟုတ်ပြီနောက်တစ်ခုကကြာ record pointer ကကြာကျွန်တော်တို့အခုဒီပေါ်မှာရှိနေတဲ့ဒီ pointer လေးကကျွန်တော်တို့ဒီ PowerPoint ဒီ screen recording လုပ်တဲ့အခါမှာမပါခြင်းပေါ့နော်။အဲ့လိုမပါစေခြင်းဆိုကျွန်တော်ကဒီ record pointer လေးကိုပိတ်ထားလို့ရတယ်နော်။ record pointer လေးပိတ်ထားရင်ဒီလိုမျိုးလေးဖြစ်ပါမှာ။နောက်ပြန်ဖွင့်ခြင်းတော့ကျွန်တော်တို့သူ့ကိုပြန်နှိပ်နိုင်ကြတယ်เนาะအဲ့တော့ record pointer မှာလည်းဒီမှာတွားပြီးတော့မနှိပ်ချင်ဆိုရင်သူ့ရဲ့ဒီ capture pointer ပေါ့เนาะဒါလေးကwindow key နဲ့ shift နဲ့ O နဲ့ကိုတွားနှိပ်လို့ရတယ်ပေါ့เนาะအဖွင့်အပိတ်နှစ်ခုစလုံးကကြည့်ရပါတယ်ပေါ့เนาะဟုတ်ပြီနောက်တစ်ခုကကြာတော့ကျွန်တော် select area ကကြာကျွန်တော်တို့က record လုပ်ချင်တယ်ဆိုရင်ကျွန်တော်ကဒီ area ကြီးအကုန်လုံးကိုလုပ်ချင်တာမဟုတ်ဘူးကိုကဘယ် area လေးပဲဖြတ်ပြီးတော့လုပ်ချင်တာလေဒီ PowerPoint မှာပြထားတဲ့ slide လေးတစ်ခုရဲ့အတွက်ပဲဒီပြထားတဲ့ slide လေးအတွက်ပဲလုပ်ချင်တာလားပေါ့နော်ဒီ channel အပေါ်ကဘာတွေပါနေရည်မလို့ခြင်းပေါ့နော်အဲ့လိုမျိုးဆိုရင်ကိုလိုချင်တဲ့ area ကိုကိုပါတာကို select လုပ်ပြီးတော့ကျွန်တော်ကရွှေ့လို့ရတယ်အဲ့တော့သူ့မှာလည်းဒါဆိုရင်ဒီတိုင်းဆိုရင်တော့သူက default အနေနဲ့ဆိုရင်ဘာမှမရွှေ့ထားသေးဘူးပေါ့နော်အဲ့တော့ဒီတိုင်းကျွန်တော်ကရွှေ့တော့မယ်ဆိုရင်ကျွန်တော်ကသူ့ကိုတွားပြီးတော့ဖွင့်ပေးလိုက်ရတယ်ဒီလိုမျိုးလေးတွားဖွင့်ပြီးတော့ဖွင့်လိုက်ရင်ဒီကိုအပေါင်းပုံလေးပေါ်လာရပေါ့နော်အဲ့လိုပုံစံနဲ့ကျွန်တော်ကလုပ်ရတာအဲ့တော့သူ့မှာလည်းကျွန်တော်ကရွေးချင်တယ်ဆိုရင်ကျွန်တော်တို့ shortcut key သုံးလို့ရတယ်။ဘာလဲဆိုရင် window key ရဲ့ shift ရဲ့ A ရဲ့ပေါ့နော်။အဲ့လိုမျိုးနဲ့ကျွန်တော်တို့လာပြီးတော့သုံးလို့ရတယ်။ဟုတ်ပြီနောက်တစ်ခုကကြာတော့ကျွန်တော်အခုဆိုရင်ဒီ select area ကြီးကိုရွေးထားတော့ကျွန်တော်ရွေးပြီးရတယ်အပေါင်းပုံစံနဲ့ကျွန်တော်တစ်ခုခုကို select ပေးမှဖြစ်မှာဒါဆိုကျွန်တော်ဒီနားကနေဒီအထိကိုကျွန်တော်ဒီ area ကိုပဲကျွန်တော် screen recording လုပ်မှဆိုဒီလိုလေးရွေးလိုက်ရွေးလိုက်ပြီးတော့မှကျွန်တော် record ဆိုတာလေးကသူအလိုလေးရောက်ပြန်ပေါ်လာရပါတော့ပေါ်လာပြီးကျွန်တော် record လုပ်မှဆိုရင်ကျွန်တော်အဲ့လိုပဲသူရဲ့ shortcut key ရှိလာတယ် window ရဲ့ shift ရဲ့ R ရဲ့ဆိုပြီးတော့တွဲနှိပ်လိုက်ရတယ်ဟုတ်ပြီတကယ်လို့record ကိုရက်ချင်တယ်ဆိုရင်ကြတော့ window ရဲ့ shift ရဲ့ Q ရဲ့ကိုနှိပ်ပေးရပါတယ်เนาะအဲဆိုရင်ကျွန်တော်တို့ကဒါဆိုရင်ဒီဟာလေးကကြာကျွန်တော်တို့ဒါ store ပါเนาะ store window နဲ့shift နဲ့ Q နဲ့ပေါ့เนาะ store လုပ်ချင်တယ်ဒါဆိုရင်ကျွန်တော်အခု record မလုပ်ရသေးတဲ့အတွက်သူ့မှာလုံးဝတက်ရောက်မှုမရှိသေးဘူးအခု record လုပ်လိုက်ပြီဆိုရင်ကျွန်တော်တို့သူ့မှာလာပြီးတော့တက်ရောက်သွားလိမ့်မယ်သူ့ကိုရက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီဘားတန်းနေလာရက်လဲရတယ်လို့သူ shortcut လေးဖြစ်တဲ့ window ရဲ့ shift ရဲ့ Q နဲ့လာနှိပ်ပြီးချက်လို့ရတယ်ဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့က audio လည်းဖွင့်ပြီးသွားပြီ record
pointer လေးလည်းပါပြီးသွားဆိုရင်ကျွန်တော်စပြီးတော့ record လုပ်ပါတော့မယ် select area လည်းကျွန်တော်ဒီအထီကိုယူပြီးတိုင်းဆို record ဆိုတာလေးကိုကျွန်တော်ကနှိပ်လိုက်ပါမယ်နှိပ်လိုက်ပြီးတဲ့အခါမှာ3 2 1ဆိုပြီးစပြီးတော့ record လုပ်ပါဟုတ်ပြီဒါဆိုရင်အခုဒီအနေထားကကျွန်တော်တို့ recording လုပ်နေတဲ့အနေထား screen recording လုပ်နေတဲ့ဒီကနေဒီအထိအတော်အတွင်းကိုသူကျွန်တော်တို့ recording လုပ်ပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ဒီအချိန်မှာကျွန်တော်တို့ဒီမှာလာပြီးတော့တင်ဆက်သမျှကျွန်တော်တို့ဆွဲကျင်သမျှအရာတွေကျွန်တော်တို့ထည့်ကျင်သမျှအရာတွေအကုန်လုံးဒီထဲမှာလာပြီးတော့ရွေးလို့ရတယ်ထည့်လို့ရတယ်ပေါ့နော်ဒီမှာမျိုးစုံဒီမှာကျွန်တော် shape တွေထည့်ချင်တာဒါမျိုးလေးလာပြီးတော့သုံးလို့ရဟုတ်ပြီဒါဆိုရင် recording ကိုရက်ချင်တယ် recording ရက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီအပေါ်ကဒီဘားကနေလာပြီးတော့မှဒီလိုမျိုး stop လုပ်ရရတယ်ဒီကကြတော့ကျွန်တော်က pass ပေါ့နော်ဒီဟာကိုလာနှိပ်ရရတယ်ဒါကကြတော့ခဏရက်ထားတာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ဒီကနေမှ stop ကိုလာနှိပ်ရရတယ်ဟုတ်ပြီဒါကြီးကိုမနှိပ်ချင်ဆိုကျွန်တော်ဘာလုပ်လို့ရလဲဆိုရင်စောစောကပြောတဲ့ဒီ recording ကိုရက်ချင် window ရဲ့ shift ရဲ့ကျူရဲ့နဲ့လာနှိပ်လို့ရတယ်ဒါဆိုကျွန်တော်က recording ကိုဒီ keyboard ကနေ window ရဲ့ shift ရဲ့ကျူရဲ့ကိုတစ်ပြိုင်တည်းနှိပ်မယ်နော် window နဲ့ shift နဲ့ကျူနဲ့ကိုလာနှိပ်လိုက်ရင်ဒါဆိုရင် recording ရက်သွားပြီဟော recording ရက်သွားတယ်ကျွန်တော်ဒီမှာဒီလိုပုံစံလေးပေါ်လာဒါကျွန်တော်တို့ရှိနေတဲ့လက်ရှိ slide ပေါ်မှာသူကတစ်ခါလေကျွန်တော် record လုပ်ထားတဲ့ video ကြီးတစ်ခါလေဝင်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုဖွင့်လာထောင်းကြည့်ရအောင်ဟုတ်ပြီဒါဆိုရင်အခုဒီအနေထားကကျွန်တော်တို့ recording လုပ်နေတဲ့အနေထား screen recording လုပ်နေတဲ့ဒီကနေဒီအထိအတော်အတွင်းကိုသူကျွန်တော်တို့ recording လုပ်ပေးလိုက်မယ်ဟုတ်ပြီဒါဆိုရင်ဒီအချိန်မှာကျွန်တော်တို့ဒီမှာလာပြီးတော့တင်ဆက်သမျှကျွန်တော်တို့ဆွဲကျင်သမျှအရာတွေကျွန်တော်တို့ထည့်ကျင်သမျှအရာတွေအကုန်လုံးဒီထဲမှာလာပြီးတော့ရွေးလို့ရတယ်ထည့်လို့ရတယ်ပေါ့နော်ဒီမှာမျိုးစုံဒီမှာကျွန်တော် shape တွေထည့်ချင်တာဒါမျိုးလေးလာပြီးတော့သုံးလို့ရဟုတ်ပြီဒါဆိုရင် recording ကိုရက်ချင်တယ် recording ရက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီအပေါ်ကဒီဘားကနေလာပြီးတော့မှဒီ keyboard ကိုတစ်ပြိုင်တည်းနှိပ်မယ်နော် window နဲ့ shiftဒါဆိုရင်တော့ကျွန်တော်တို့ဒါလေးက recording လုပ်ထားတာလေးပေါ့နော်ဟုတ်ပြီဒါဆိုရင်ဒီ record ကိုကျွန်တော်ကသိမ်းချင်တယ်ဘယ်လိုမျိုးတော့သိမ်းလဲပေါ့နော်ဟုတ်ပြီဒါဆိုရင်သိမ်းချင်တယ်ဆိုရင်တော့ကျွန်တော်တို့သူ့ကိုဘယ်မှာသိမ်းလဲဆိုရင်ကျွန်တော်တို့သူ့ပေါ်မှာသူ့အခုလိုမျိုး snap ပေးထားပြီပေါ့နော်တစ်ချက်နှိပ်လိုက်တယ်ပြီးရင်သူ့ပေါ်မှာ right click နှိပ်လိုက်တာ right click နှိပ်ပြီးသွားဆိုကျွန်တော်တို့ဒီလို box လေးကြာလာတဲ့အခါမှာကျွန်တော်က save as save media as အနေနဲ့ကျွန်တော်တို့သူ့ကိုတွားပြီး save မယ်နော်အဲ့တော့ save media as အနေနဲ့ကျွန်တော်တို့ဒီ recording ကိုဒီလိုမျိုးလာပြီးတော့မှ save မယ် right click နှိပ်မယ် save media as အနေနဲ့ကျွန်တော်လာပြီးတော့ save အဲ့တော့သူ့ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတဲ့အခါမှာကျွန်တော်တို့ကို save ခြင်းတဲ့ link ချောင်းကိုကိုယ်ဘာသာကိုတွားပြီးတော့ရွေးပါဟုတ်ပြီနော်ဒါဆိုရင်ကျွန်မလောလောဆယ် desktop ပေါ်မှာကျွန်မ save ပြမယ်ပေါ့နော်အဲဒီမှာပဲကျွန်မဒီ desktop ပေါ်ကဒီနားမှာပေါ့နော်ဒီ desktop ပေါ်မှာ save လိုက်မယ်အဲ့တော့ file နဲ့ကတော့ကိုကြိုက်တဲ့ဟာပေးလို့ရကျွန်မ media 1 2 သူ့အတိုင်းနဲ့ထားလိုက်တယ်အဲ့တော့ save as type မှာတစ်ခုကြည့်အောင်ဒီမှာဆိုရင်တော့သူ့ရဲ့ save as type မျိုးစားတော့ media file မျိုးစားပဲဖြစ်ရမယ်နော်ဒီမှာဆိုရင် media file မျိုးစားတနည်းအားဖြင့် mp4 file ပေါ့နော်အဲ့ဒီမျိုးစားပဲဖြစ်ရမယ်အဲ့လိုမျိုးရပြီဆိုရင်ကျွန်တော်ကဒါလေးကိုကျွန်တော်က save လုပ်လိုက်နော် save လုပ်လိုက်ဆိုရင်တော့ဒါဆိုရင်ကျွန်တော်တို့ကဒီပေါ့ကျွန်တော်တို့ဒီဟိုပါပေါ်မှာလာပြီးတော့ save ပေးလိုက်မယ်ပေါ့နော်သူရဲ့ media ကိုဒီမှာဆိုရင် media 1ဆိုပြီးတော့ဒါလေးကိုလာပြီးတော့ save ပေးထားတယ်အဲ့တော့ကျွန်တော်တို့ဒါကိုအချိန်မရွေးတော့ပြန်ပြီးတော့ဖွင့်ပြီးတော့လည်းနားထောင်လို့ရတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ screen recording လုပ်တဲ့ပုံစံလေးပါအဲ့ဒီမှာတစ်ခုပြောရရှိတာကကျွန်တော်တို့ဆော့က recording လုပ်တဲ့ဒီမှာနောက်ထပ် slide တစ်ခုကြိုးတယ်နော်ဟန်ကြအဲ့ recording လုပ်တဲ့အခါမှာကျွန်တော်ကဒီမှာတစ်ချက်ပြန်ပြောမယ်screen recording လုပ်ပြီးဆိုရင်ကျွန်တော်ကဒီမှာသူ့ကိုပြန်ဝင်တယ်ဒီမှာအဲ့တော့ကျွန်တော် select area ဒီကနေဒီအထိကိုယူထားမယ်ပြီးရင် record လုပ်လိုက်တယ်နော် record လုပ်ပြီးသွားရင်ကျွန်တော်က recording ကိုရက်ချင်တဲ့အခါမှာကျွန်တော်က stop လုပ်ချင်တယ်ပြီးသွားပြီရက်ချင်တဲ့အခါမှာကျွန်တော်ကဒီပေါ်ကဒီ file ကိုသွားပြီးတော့ပြန်ယူလိုက်တယ်ဆိုရင်အဲ့ဒီဟာကြီးကပါဒီထဲမှာလာပြီးတော့ပါနေတတ်တယ်ပေါ့နော်ဒီဟာကြီးကိုပါရက်တဲ့ဒီပုံစံကြီးမှာပါနေအဲ့လိုမျိုးမပါခြင်းဆိုရင်လည်းကျွန်တော်တို့ဟို shortcut key ဖြစ်တဲ့ window ရဲ့ shift ရဲ့ Q ရဲ့ကို recording ရက်တဲ့အခါမှာသုံးတာကပို့ပြီးတော့အဆင်ပြေပါတယ်ပေါ့နော်ဒါလေးတစ်ချက်ပါပဲတကယ်လို့မဟုတ်ဘူးဒီတိုင်းပဲဒီကနေလာပြီးတော့ရက်ချင်တယ်ဆိုရင်လည်းရတယ်ပေါ့နော်ဒါတော့မိတ်ဆွေတို့အနေနဲ့ကြိုက်တဲ့ပုံစံနဲ့ရွေးချယ်လို့ရပါတယ်အဲ့တော့ shortcut key လေးဒီကနေမှလာမနှိပ်ချင်ဆိုရင်လည်း shortcut key လေးတွေကသူ့ရဲ့တစ်ခုချင်းစီကိုကျွန်တော်တို့ထောက်ကြည့်အောင်လည်းကျွန်တော် shortcut key လေးတွေမြင်ရလိမ့်မယ်ပေါ့နော်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီဒါရုပ်ပေးလာမယ်နော်အဲ့ဆိုရင်တော့ဒါကတော့ကျွန်တော်တို့ဒီ Microsoft Office 2016 version မှာ screen recording feature အသုံးပြုနေပဲဖြစ်ပါတယ်ရှင်ဒါလေးကိုလည်း like လုပ်ကြည့်ပြီးတော့အဆင်ပြေကြပါစေကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်